along with Mingla Ba. The neat Lao Shiro, Artime Pinting and Zagado, Chin San Lucore, Tambo Lady Pipare, Chin San Tambo Thuraha, Diosaye, Muin Si de Lit and Anima, now Tatula, Titan Tatan La, Thuindo, Maho Babu, Thua Muin Lit and Goma, Si de Lit and Nibidoma, Shia Tanya Ramu Jow, Naga Tango. ပေါ်ပြီးတော့ဆိုဝခြင်းဖြစ်ပါတယ်ကျမတို့မြန်မာစာမှာလည်းရှိပါတယ်ဥပမာဆိုရင်ဂျာတာပတိပုဒ္ဓဟူစာတစ်ဖြစ်အလေဟာဂျာတာပတိရဲ့အလေဟာတနဲ့ပါဖို့ပြီးတော့ဂျာတာပတိပုဒ္ဓဟူပုဒ္ဓဟူအဲ့လိုမျိုးဆိုတလိုမျိုးပဲကျမတို့ဒီမြင်းမှာလည်းရှေ့ရစကားနဲ့ပြောင်းပြီးတော့မှဆိုဝခြင်းဖြစ်ပါတယ်ဥပမာအားဖြင့်မမ နောက်ကတစ်တန်ရဲ့အနောက်မှာလိုက်တဲ့ချင်းဆန်းလေးတွေဟာပုံမှန်အားပြတော့တန်ဖို့လေးတွေအကုန်လုံးဟာ၄တန်ကိုတဝက်ဆိုခြင်းဖြစ်ပါတယ်။မမနံပါတ်နှစ်နဲ့စီးကြည့်ပါဦး။ပေါ်ပေါ်၄တန်နဲ့ဆိုရင်လေပပါထိုးနီးလက်ကောင်းပါပဲ။အကုန်လုံးဟာဒီနံပါတ်၄တန်ကိုတဝက်လောက်ဖြတ်ထွက်ခြင်းဖြစ်ပါတယ်။ထူးခြားချက်ကဒီ 東丹老媽那麼東丹老媽來的青山裡的共龍哈,徹底的我退呀吧,我媽說,徹子,徹子,徹子,所以老媽徹底我退前去吧,大家都已經是龍裡的禮金呀哦。媽媽,媽媽,阿美,媽媽,姑姑。 姑姑，阿多，阿皮白个多的阿多吧，姑姑，叉子，叉子，可音，叉子，鸭子，鸭子，白，鸭子，伯伯，伯伯。 八级，阿皮白阿姑，婆婆，婆婆，要看妈，婆婆，脖子，脖子，那边，脖子，娃娃，娃娃，阿舅妈，娃娃。 尺子，尺子，北人，尺子，椅子，椅子，弹弓，椅子，傻子，傻子，我懂，傻子，你呢？你呢？你哟，爸爸。 爸爸，皮，句子，句子，我家，句子，袜子，袜子，起，袜子，弟弟，弟弟，毛利，你哩，那靠老边说家呀啊，妈妈，姑姑，叉子。 鸭子，伯伯，婆婆，脖子，娃娃，尺子，椅子，傻子，你呢？爸爸，句子，袜子，弟弟。